ဗမာပြည်ကဒီဗမာလူမျိုးတွေကအလူရေဆက်ဆိုတာကဟိုဘောနော်အရန်အားတက်တရောလူကြတာပါပဲနှစ်တိုင်းဟိုဒီဒီနှစ်ကတော့တော်ဆိုးတာပေါ့နော်အရင်ပြီးခဲ့နှစ်တည်းနှစ်တရားနှစ်တိုင်းလို့လို့တချို့ဒေတာတွေမှာတော့ရေကြီးရဲ့အဲဒါပေမဲ့လူကြတယ်တန်းကြတယ်အဘိုးတို့ဆိုလဲအဲ့လိုကိုရိုင်းတော်မှအဲ့လိုမျိုးဟိုဖလားကင်ပြီးတော့အလူခံထွက်ခဲ့ဘူးတယ်ဒီရေဘေးအတွက်ဆိုပြီးလေပြီးလွန်ခဲ့တဲ့နှစ်တည်းတော့ဆိုအားလုံးကတော့သဒ္ဓတရားအနေများမဆိုလူကြတယ်တန်းကြတယ်ပေါ့နော်ဟုတ်ဒါမဲ့ဒါတွေကနှစ်တိုင်းနှစ်တိုင်းဖြစ်နေတာဆိုတော့လေဟိုဖြစ်လာလို့ရှိရင်လေအလုံးကိုတူကိုထားပါဝင်ကြလူတန်းကြဆိုတော့အလူတန်းကတော့ဟိုအရင်ကြီးရထွေထွေထူးထူးတော့တိုက်တွန်းစရာတော့မလိုပါဘူးဗမာတွေအလုံးကဒါတယောက်တစ်ယောက်စာနာကြတယ်အဲလူကြတန်းကြတယ်နားလဲကြတယ်ဒီထက်ပိုပြီးတော့အဲ Facebook မှာအပြင်မှာတယောက်တစ်ယောက်မေတ္တာတွေထားနိုင်တယောက်ချိုတယောက်တည်ဖို့နိုင်အဲကိုကိုတိုင်းအတွက်လည်းအကောင်းဆုံးလူကောင်းတယောက်ဖြစ်အောင်နေနိုင်လို့ရှိရင်တော့ဒါကတော့ဟိုဗမာလူမျိုးတယောက်အနေနဲ့ဂုံယူစရာတရက်လို့တော့ပိုတာထင်ပါတော့အမတော်အဲ့တဲ့င်းကိုတော့မသိဘူးသိလားသိလို့ရှိရင်တော့တခြားဖတ်ကြည့်ပြီးဘယ်လိုလဲတော့မသိဘူးပေါ့နော် Facebook ကလည်း Google တိုင်းလည်းအရင်ကြီးမသုံးဖြစ်ဘူးဆိုတော့လေအာဒါကတော့လူအမျိုးမျိုးရရှိရပါတော့ကောင်းတဲ့လူကတော့ကောင်းတာတွေကြီးပဲပြင်အောင်ဖန်တီးမှာပဲအဲ့လိုမကောင်းတဲ့စိတ်ဓာတ်အရေးအပိုင်းအားနည်းတဲ့မကောင်းတဲ့လူတွေအကြောလဲအတွေးခေါ်ပိုင်းနဲ့အားနည်းလူတွေကြောလဲဒါသူများဒုက္ခရောက်နေတယ်သူများအားနည်းတဲ့ချင်းလှုပ်ချင်တဲ့လူကတော့လှုပ်မှာပဲအဓိကကတော့ဟိုတဖြည်းဖြည်းနဲ့ပေါ့နော်ဒီလိုမျိုးလူတွေကိုအသိဉာဏ်ပိုင်းတွေတိုးတက်လာအောင်အလူကောင်းတွေဖြစ်လာအောင်ဟိုကိုယ်ရည်ဥပညာသမားဘက်ကရောဒီနိုင်ငံတော်ဘက်ကရောဘလို့အရာတွေနဲ့ပံ့ပိုးပေးနိုင်မလဲပညာတွေပေးနိုင်မလဲစိတ်သက်ရေရာပိုင်းတွေပို့ပြီးတော့ကောင်းမွန်တိုးတက်လာအောင်ဘလို့အရာမျိုးတွေနဲ့ပညာပေးနိုင်မလဲဆိုတော့ဟုတ်ဖြည်းဖြည်းနဲ့တော့စူးစမ်းယူရမှာပေါ့အောင်အမကလေအရင်တော့ကဒီပြိုကင်းမတိုင်ခင်တော့ဘာသာရေးအရန်လုပ်တယ်အဲ့လိုအိုက်တမ်ကလည်းကိုကမန်လေးရနေတက်လာတာပေါ့နော်ဒီတရုတ်ဆောင်အရန်ဖြစ်ချင်နေတာဆိုတော့အားတဲ့အချိန်ကများနေတာဟုတ်တနေ့ချင်းမှလာနေတဲ့အချိန်မှအားတဲ့အချိန်ကများတော့ဖျားသွားတယ်ပထန်းရွတ်တယ်အမြန်လိုရွတ်ဖြစ်တယ်နောက်ပိုင်းဒီတရုတ်ဆောင်ရွေးခံရတယ်နောက်ပိုင်းကျတော့မအားတာတွေများတယ်ပြီးတော့ပြင်းလာတယ်ပြင်းလာတယ်ပေါ့နော်လူရဲ့မကောင်းတဲ့စိတ်ပေါ့နော်အဲ့လိုမျိုးအဲ့လိုပြင်းလာတယ်များဘာသာရေးနဲ့ပတ်သက်ပြီးနည်းနည်းလစ်ဟာသွားတာရှိရဲ့ဒါပေမဲ့အခုနောက်ပိုင်းတော့ဟိုကိုကဟိုအသက်အရွယ်တခုလဲအဲ့လိုမျိုးပေါ့နော်တည်ငြိမ်သင့်ပြီဆိုတော့အဲ့လိုဘာသာရေးကိုအခုတော့ပြန်လုပ်နေတယ်အခုအဓိဋ္ဌာန်လဲရက်တရာအဓိဋ္ဌာန်လဲပြန်ဝင်နေပါတယ်ဟုတ်အဓိကကတော့အမားတို့ကဗုဒ္ဓဘာသာဆိုတော့လေဘာသာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဘာသာရေးနဲ့ပတ်သက်တဲ့အကျိုးကျေးဇူးတွေကိုတေချာလေ့လာတေချာသိရှိပြီးတော့ပေါ့နော်ကိုကိုတိုင်းစိတ်တည်ငြိမ်ဖို့အဲကိုကိုတိုင်းဒီဘဝမှာတော့ကောင်းတာဖြစ်ဖို့နောက်ဘဝကူးသွားလို့ရှိရင်လည်းအကောင်းဆုံးနေဖြစ်ဖို့ဒါကလေ့လာမယ်ပေါ့နော်ကိုဗုဒ္ဓဘာသာဝင်တယောက်ဆိုလို့ရှိရင်တော့အဲကိုပွားများအထုံနိုင်တဲ့လောက်အာထုတ်ရမယ်ပေါ့မကောင်းတာတွေကိုတော့တတ်နိုင်တဲ့လောက်ရှော့ချရမယ်ပေါ့လေနော်အဓိကကတော့ဟိုကဘာသာရေးပဲအရန်အကူပြီးတော့ဟိုဘာမှမလုပ်ဖင်နေတယ်ဆိုလို့ရှင်လည်းဘာမှတော့မဖြစ်ဘူးလေပေါ့နော်အဓိကဘာသာရေးလုပ်တဲ့ဆိုတာကိုယ်စိတ်ကိုတည်ငြိမ်ဖို့ကိုယ့်ရဲ့အတွေးခေါ်ဆုံးဖြတ်ချက်တွေမှန်ဖို့ကိုယ့်ဘဝမှာကိုအာကိုယ်တိုင်းသာအားကိုးရဆိုတော့လေအဲ့တော့ကိုယ့်ဘဝမှာအားကိုးရအာကိုယ်တိုင်းရောကိုဘယ်လိုပြုပြင်မလဲကိုဘယ်လိုကောင်းအောင်လုပ်မလဲကိုယ့်ပတ်ဝန်းကျင်ဘယ်လိုကောင်းအောင်လုပ်မလဲအဓိကအသည့်တရားလေးရဖို့ဒါဘာသာရေးလုပ်ကြဆိုတော့လူငယ်အနေနဲ့ဘာသာရေးဟိုတတ်နိုင်တဲ့လောက်ဘာသာရေးလေးကိုလုပ်သင့်တယ်လို့ထင်တယ်အဲ့ဒါမှကိုယ်တစ်ချိန်လူကြီးဖြစ်လာတဲ့ကိုယ်တစ်ချိန်မိခင်အဲဖခင်ဖြစ်လာရင်ကိုသားသမီးကိုကိုဘလို့ဆိုပြီးတော့ပြန်လန်းညွန်နိုင်မယ်တုံတင်ဆုံးမနိုင်မယ်ကိုတိုင်းကအားနည်းအသိဉာဏ်အားနည်းလို့ရှင်ကိုသားသမီးကလည်းအသိဉာဏ်အားကောင်းတဲ့လူဖြစ်လာဖို့ဆိုတာတိတ်မလွယ်ဘူးလို့ဘုရားထင်တယ်ဟုတ်ဟုတ်ကောင်းပါတယ်မီဒီယာ7ကလည်းပေါ့နော်အမြဲတမ်းလို့အဲ့လိုကိုနိုင်ငံမှာပေါ့နော်ဒီလိုမျိုးဟိုဘေးဆိုးတွေနဲ့ကြုံရလို့ရှင်ကိုယ်တိုင်သွားလူတယ်အမြင်လို့အလူတန်းနေလှုပ်တယ်ဒါဟာကောင်းတယ်အလုပ်တယ်ဒါဆက်တိုက်လည်းလှုပ်သင့်နေပေါ့နော်ကိုရှင်မန်းကလည်းအမြင်လို့လှုပ်ပါတယ်အဲ့ဒီထဲမှာမှကိုရီးယားငွေအားလေးတနိုင်ငွေအားလူအားတနိုင်တော့လူအားပေါ့နော်ပါဝင်ပြီးတော့ကုသိုလ်ယူဖို့တော့ရှိပါတယ်ပရိသတ်တွေဒီထက်ကောင်းတဲ့ဘဝတွေအောင်မြင်မှုတွေရရှိပါစေလို့အခုကြုံတွေ့နေရတဲ့ဘေးအန္တရာယ်တွေမှာလည်းကြုံတွေ့နေရတဲ့လူတိုင်းကင်းလွတ်ပါစေလို့ဆုတောင်းပါတယ်